ဘုန်းကြီးတွေနဲ့ပတ်သက်တယ်ဘုန်းကြီးတွေမှာဒီတရားထုတရားမြတ်ရလို့ရှိရင်ရဟန်းတော်ချင်းချင်းတော့ပြောလို့ရတယ်လူတာမဏေလို့ဆိုရယ်အနုပတံပဏပေါ့ကိုရင်အပါဝင်လူအကြောင်းလေးကိုမပြောရဘူးလို့ဆိုတာအကြောင်းရှိတယ်သိက္ခာပုပညာထားတာရှိတယ်ဘာလို့ပညာတော်ဆိုသိက္ခာပုပညာထားတဲ့အကြောင်းကရဟန်းတစ်ပါးရဲ့ဂုဏ်ကြီးကိုထုတ်ဖော်လိုက်တဲ့အခါမှာထုတ်ဖော်ပြောဆိုခြင်းကြောင့်လူတွေကပို့ပြီးတော့လှူဒန်းလာကြတယ်လှူဒန်းလာတဲ့အခါမှာဂုဏ်ကြီးကိုမထုတ်ဖော်နိုင်တဲ့ပုဂ္ဂိုလ်အတွက်ဟာငဲ့ညာစရာတစ်ခုဖြစ်လာတယ်ပေါ့အဲ့ဒါကြောင့်မလို့မြတ်စွာဘုရားကအမှန်မှန်ဖြစ်စေအပိစ္ဆဂုဏ်ကိုလိုက်ပြီးတော့ထုတ်ပြီးမပြောသင့်ဘူးတဲ့သောတာပန်ပုဂ္ဂိုလ်ဟာသောတာပန်ဖြစ်သွားရင်သူသောတာပန်ဖြစ်မှန်သူသိတယ်သို့တော့သူစိတ်ထဲမှာရွှေအိုးရထားတဲ့အခါအဲ့ဒီရွှေအိုးကိုလူမသိစေခြင်းတယ်လို့သူရတဲ့တရားကိုလူမသိစေခြင်းမဟုတ်တဲ့သောတာပန်ရဲ့စိတ်ဓာတ်ကသို့တော့သူရတဲ့တရားမျိုးကိုလူတိုင်းရစေခြင်းနဲ့စိတ်ရှိတယ်သို့တော့ကြွားဖို့တော့သူစိတ်မရှိဘူးတဲ့ဟုတ်တာပေါ့နော်ကိုရထားတဲ့ပစ္စည်းကိုလူလေကောင်လိုက်ပြီးတော့ကြေညာနေမှလိုမှမလိုတာဟုတ်အဲ့ဒီလိုသောတာပန်ရဲ့စိတ်တောင်မှပဲကိုရထားတဲ့တရားထုတရားမြတ်ကိုထုတ်ဖော်ပြောဖို့အမတန်မှဝန်လေးကြတယ်ပေါ့ထုတ်ဖော်ပြောတယ်ဆိုတဲ့ကမရှိလို့ကြွားတာဖြစ်မှာပေါ့နော်မရှိတာကြလူကပို့ပြီးကြွားကျင်တယ်လေရှိတဲ့လူကဒီလောက်မကြွားတော့ဘူးကိုရှိပြီးလားဆိုအဲ့ဒီမှာမြတ်စွာဘုရားကအမှန်ကန်ပဲဖြစ်စေလူသားမလေးကိုမပြောရဘူးလို့မပြောရဘူးဆိုတာသိက္ခာပုဒ်တစ်ခုပြညတ်ထားတာရှိတယ်ပြောပြီးတော့မလိုလားတဲ့ကိစ္စတွေဖြစ်လို့မပြောရဘူးလို့ဒီလိုပြောတာရဟန်းချင်းချင်းပြောတယ်ဆိုတာလည်းအကြောင်းရှိမှပြောရတယ်မြတ်စွာဘုရားကလည်းငါဘုရားဖြစ်ပြီလို့ပြောတာဟာဘုရားပေါ်မှာယုံကြည်မှုမရှိတဲ့ပင်စဝဂ္ဂီတွေကိုသာပြောတာနေရာတိုင်းတရားဟောတိုင်းငါဘုရားဟိလို့လိုက်ပြီးမကြော်ညာပါဘူးမြတ်စွာဘုရားလည်းပြောတာမဟုတ်ပါဘူးအကြောင်းရှိတဲ့အခါမှာပြောတာတတ္တိဌာမမပြမသိပြမသိဆိုတတ္တိဆိုတာပြတဲ့နေရာကြတော့ပြကြရတာပဲလေကိုယ်ခံပညာလောက်ထားတဲ့လူတောင်မှပဲဂျူဒိုခရာတီပြတဲ့အခါပြကြတာပဲမပြသေးရင်တော့ဒီလိုပဲနေမှာပေါ့နော်အဲ့တော့ဒီနံပါတ်1မေးခွန်းကဒီလိုပြသည့်အတွက်ကြောင့်သာသနာအတွက်ပိုအကျိုးရှိလာသလားဆိုမရှိနိုင်ပါဘူးဘာလို့လဲဆိုရင်မယုံကြည်တဲ့လူကမြတ်စွာဘုရားကိုယ်တိုင်ကဒီတကူပြားဒီဟာတွေကိုမပြဖို့ပြောတယ်ပြရင်ဘာဖြစ်တုံးဆိုလောကီကြီးတွေနဲ့ရောထွေးပြီးတော့လူတွေအထင်သေးလာနိုင်တယ်ဒါလို့တိုင်းအောင်မြင်မယ်လို့ဒီလိုမထွက်ရဘူးနာလန္ဒမြို့မှာတက္ကတယောက်ကယဟန်တွေကိုတကူပြဖို့ခန့်အပ်ပေးထားပါတာဝန်ပေးထားပါအဲ့ဒါဆိုရင်သာသနာပိုကြီးပွားလာမယ်လို့သူကလျှောက်တယ်မြတ်စွာဘုရားကလက်မခံပါဘူးငါသာသနာမှာဒီလိုတကူပြပြီးစီယုံတာမျိုးမရဘူးတကူပြနိုင်တိုင်းဒီကိုယ့်ဘက်ကိုပါလာလိမ့်မယ်လို့တော့မထင်နေနဲ့ပေါ့အရေးကြီးဆုံးကပညာနဲ့မှခိုင်မြဲတာဖြစ်ပါတယ်တကူပြလာတာနဲ့အောင်မြင်မယ်လို့တချို့ကထင်ကောင်းထင်လိမ့်မယ်မြတ်စွာဘုရားကိုယ်တိုင်ကအဲ့ဒါကိုလက်မခံခဲ့တာဒီတုတ်တုတ်ရှိတယ်အဲ့ဒီမှာဒီကားလေးကမှာကေဝတ္တတုတ်ဆိုတာရှိတယ်ပြီးချင်းရင်အဲ့ဒီတုတ်ကိုဖတ်ကြည့်မြတ်စွာဘုရားကအဲ့လိုတကူမပြခိုင်းတာတော့လို့ဖော်ထုတ်ခိုင်းတာတော့လို့ဆိုတာအဲ့ဒီတုတ်အရာမြတ်စွာဘုရားကဒီလို popular ဖြစ်အောင်လုပ်ပြတာဟာကောင်းတယ်လို့မြတ်စွာဘုရားကမဆိုဆိုးကျိုးတွေအများကြီးတက်လာနိုင်တယ်ဘလောက်တကူပြဘုရားမယုံကြည်တဲ့လူကမယုံကြည်ဘူးပဲနော်ပြနိုင်ကောင်းကျိုးရမယ်လို့ဒါလိုဆိုလိုတာမဟုတ်ဘူးအဲ့တော့အစစ်အမှန်ကပညာပေးတာလားအစစ်အမှန်ဖြစ်တယ်ပေါ့အကုန်လုံးတစ်ဖက်သက်တွေးလို့မရဘူးလို့ဒီလိုဆိုရမှာနောက်ဒါကအရိယာဖြစ်ရင်ကိုယ့်ဘက်ကိုသိသလားဆိုဒါကတော့အိမ်မက်မက်ထာတောင်မှငါဘာအိမ်မက်မက်တယ်ဆိုတော့သိတာပဲလေကိုယ်စိတ်မှာတကယ်ဖြစ်သွားရင်မသိဘူးမဟုတ်သိတယ်သိရတယ်ပေါ့နော်အဲ့တော့ယဟန္တာပုဂ္ဂိုလ်တွေကအာဘမသိဘူးလားဆိုယဟန္တာအာဘသိတာရှိတယ်ယဟန္တာအာဘသိတာတွေရှိတယ်အာဘသိရင်ထုံးစံအတိုင်းပဲဒေသနာကြားတာအာဘဆိုတာအပြစ်တစ်ခုကိုကျွလွန်မိတာအကုသိုလ်ဖြစ်တဲ့အာဘမျိုးတော့မဟုတ်ဘူးယဟန္တာသိတဲ့အာဘကဆိုအားဆိုအမေနဲ့အဖေကွဲနေတယ်
အမေနဲ့အဖေကွဲနေတာကိုယဟန္တာပုဂ္ဂိုလ်ကသွားပြီးတော့ဒီလုံးဝပြတ်ဆဲနေတာကိုဒကမာကြီးဒကာကြီးအိမ်သွားနေလိုက်ပါလို့တော့ပြောလို့မရဘူးဒကာကြီးကလည်းစိတ်မတူနဲ့ဒကမာကြီးနဲ့ပြန်ပြီးတော့ဒကမာကြီးအိမ်နေပါလို့ပြောလို့မရဘူးအဲ့ဒါလို့ပြောရင်အောင်သွယ်လုပ်ငန်းလုပ်တယ်လို့ခေါ်တယ်အဲ့ဒီအောင်သွယ်လုပ်ငန်းလုပ်လို့ရှိရင်တန်ခါဒိဋ္ဌိအာဘသင်တယ်ယဟန္တာပုဂ္ဂိုလ်တောင်သင်နိုင်တယ်အဲ့ဒီအာဘကနော်အဲ့ဒီမှာလည်းရှိတယ်စိတ်ဆက်ပေးရလောက်အောင်ကွဲသွားပြီဆိုရင်မစိတ်ဆက်ရဘူးအဲ့ဒါစိတ်ဆက်ပေးရလောက်အောင်ကွဲတာမဟုတ်ဘူးခဏလေးတွေစိတ်ထဲကတော့တူတူနေခြင်းနဲ့ဒါပေမဲ့လို့အပြင်ပန်းလူကြည့်ကောင်းအောင်လို့ရံဖြစ်ထားတာလည်းဖြစ်ကောင်းဖြစ်မယ်အဲ့ဒါမျိုးဆိုရင်တော့ကိစ္စမရှိဘူးတဲ့နော်နောက်တစ်ခုကတော့အဘိဓမ္မာဘုံတွေနဲ့ပတ်သက်တာကတော့ဒါကတော့ဗြဟ္မာတွေတောင်မှပဲဗြဟ္မာအချင်းချင်းမဟာဗြဟ္မာကိုမမြင်ရဘူးနေမင်းလက်ထက်ကငရဲသားတွေမြင်တယ်ဆိုတာတမင်းမြင်အောင်ပြလို့မြင်ရတာနော်သူရဲ့ပဂရိမျက်စိကမြင်နိုင်စွာမရှိပါဘူးဒါတွေကိုအဲ့တော့နတ်တွေအနေနဲ့လည်းပဲသူတို့ဘယ်ကုသိုလ်လုပ်လို့နတ်ပြည်ရောက်တယ်ဆိုတာသိပါတယ်ပြန်စဉ်းစားကြည့်လိုက်လို့ရှိရင်ဘာဖြစ်လို့သိတော့ဆိုတော့လူလိုမွေးနေရတာမဟုတ်ဘူးခုကသေနောက်ထပ်တောက်လျှောက်ဘွားကနေဖြစ်တာဆိုတော့သူတို့မှာမျက်စိလေးမှိတ်လိုက်တာနဲ့တင်ပဲဘဝကူးသွားတာဆိုတော့အမတမလင်းမြန်တော့ဒုက္ခတွေမရှိဘူးလူတွေကြတော့မမှတ်မိတာဘာကြောင့်မမှတ်မိတော့ဆိုလို့ရှိရင်မိခင်ဝမ်းထဲမှာအောင်းနေရတာဆိုတော့မေ့ကုန်တယ်ပေါ့ဒုက္ခတွေအများကြီးခံရတာဟုတ်လူကြတော့ဒါတောင်မှမှတ်မိတဲ့လူရှိတယ်လေနတ်တွေကြတော့အဲ့လိုမဟုတ်ငရဲကြတဲ့လူကလည်းသူဘာလို့ငရဲသိတယ်ဘာလို့သိတော့ဆိုဘွားကနေသွားဖြစ်တာဘွားကနေသွားဖြစ်တာဆိုတော့သူတို့လောက်တာတွေအကုန်လုံးသိကြတာတွေများတယ်ပေါ့နော်အဲ့ဒါသိနိုင်တယ်နောက်တစ်ခုကပါလဲမိဘကတော့အရှိကြီးပဲနောက်အဲ့ဒါတချို့ကပါသွားပြီးဖြည့်တယ်ထဲမှာနော်အဲ့တော့ဘုရားအလောင်းနဲ့ပတ်သက်ပြီးတော့ဘုရားအလောင်းကဒီချင်းလေးဖြစ်လဲချင်းလေးမင်းဘာဖြစ်ရင်လဲမင်းဆိုတာလေးပါတယ်ဆိုတာဘုရားအလောင်းဆိုတာပညာထက်တယ်သူများတယ်ပညာထက်သည့်အတွက်ကြောင့်ဥဆောင်ဥရပြုတ်တဲ့သဘောကိုပြောတာပါငရဲရောက်တာနဲ့ငရဲမင်းလို့တော့မဖြစ်ပါဘူးငရဲကတော့အတူတကွဒုက္ခခံနေရတာဆိုတော့ပင်မဆင်းရဲတယ်လေအဲ့ဒီမှာတော့မင်းသွားလို့မရဘူးဇမမင်းဆိုတာငရဲသားမဟုတ်ဘူးသူကတရားတွေကိုတဏှာလို့ယုံသွားထိုင်နေတာသူကဇမမင်းကဝိမာနိကပြိတ္တာတစ်မျိုးပဲသူကရုံးထိုင်ပြီးတော့ကုသိုလ်ကောင်းမှုတွေကိုအမှတ်ရအောင်ဖော်ထုတ်ပေးတာသူကယ်တင်နိုင်တာမဟုတ်ဘူးအမှတ်ရတဲ့ကကုသိုလ်ကပဲဒီတရားကိုကယ်ထုတ်သွားတာနော်ကယ်ထုတ်သွားတဲ့သဘောအဲ့ဒါကိုဆုံးလို့တာနောက်ဖရာအလောင်းပါရမီဖြည့်တော့သူမိတ်တာတထေသမီးလေးဟာပါရမီဖြည့်ဘက်မှာ၄သိန်းချိန်တဲ့ကဘာတသိန်းဖရာအလောင်းရဲ့ကျင်ရတော်ကြီးပဲဖြစ်နေတာမဖြစ်ပါဘူးတွေ့တဲ့အခါတွေ့ကြတယ်မတွေ့တဲ့အခါမတွေ့ဘူးဒီဘဝမှာတောင်မှပဲအမြဲတမ်းကိုဇနီးမောင်နှံတွေ့တာမှမဟုတ်တာနော်ဒါနောက်ဘဝလည်းမတွေ့တာတွေရှိပါတယ်အဲ့လိုအဲ့တော့ယဟန်ဒီပိုက်ဆံမကန်ရဘူးလို့ဆိုတာမှန်တယ်ဒီတတိယသံဃာနာတင်တာကတော့ဒုတိယသံဃာနာတင်တာကတော့ဝေဗလာနဲ့ပိုက်ဆံအလှခန္ဓာကြောင့်တင်တာပိုက်ဆံကန်လို့တင်တာကြီးမဟုတ်ဝေဗလာနဲ့ဥပုပ်နေတွေပါဒီမှာပိုက်ဆံအလှခန္ဓာအဲ့ဒီအလှခန္ဓာဟာပိုက်ဆံနဲ့ပတ်သက်လို့မြတ်စွာဘုရားကစီကံလုပ်ထားတာရှိကပ္ပိယကာရကနဲ့ဒီကိုင်မဲ့လက်ခံမဲ့ဆိုရင်လက်ခံခွင့်ရှိတယ်ပေါ့ဒါဝီနည်းစကားကနည်းနည်းကျဲပါတယ်အဲ့တော့ချင်းပြောချင်တာကတော့ဘုန်းကြီးတွေဒီဘဝမှာပတ်စံကိုင်တဲ့ဘုန်းကြီးတွေများလာတာဘာလို့လို့ဆိုတော့ကပ္ပိယခေါင်းရှားလို့ပါအဲ့ဒါကပ္ပိယကစိတ်မချအောင်ဘူးလေကပ္ပိယစိတ်မချရတာတော့ဘုရားရဲ့ဒီအလှကံဘုံနဲ့တောင်ပါသွားလို့အဲ့ဒါကြောင့်မို့လို့
ကပ္ပိယစိတ်မချလို့ဘုန်းကြီးတွေပတ်စံကိုင်းတာတကယ်ကတော့ပတ်စံကိုင်းတာတော့အပြစ်ရှိတာပါပဲဘာဖြစ်လို့ပတ်စံကိုင်းတာအပြစ်ရှိတယ်လဲလို့ဆိုရင်မြတ်စွာဘုရားကိုယ်တိုင်ဟောထားတာရှိတယ်မြတ်စွာဘုရားကငွေအပ်တယ်ဆိုရင်အားလုံးဟာခွင့်ပြုပြီးသားဖြစ်သွားလိမ့်မယ်တဲ့ဒါကြောင့်မို့လို့ကာမဂုဏ်၅ပါးလုံးအပ်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်ဆိုလိုတာကဘုရားကပစ္စည်းဒါအလူခံဝင်ပေးတယ်ပတ်စံမလူခံဝင်မပေးဘူးဘုရားလက်ထက်ကတော့မှပဲသင်္ကန်းဝဲထူလိုက်ပါဆိုပြီးတော့ကပ္ပိယထာအပ်ထားတာမပေးလို့ဒုက္ခရောက်တာရှိတယ်အဲ့ဒါကြောင့်မလို့ကပ္ပိယခေါင်းကြီးရှိရင်တော့ပတ်စံမကင်ပဲနေလို့ရပါတယ်လို့စိတ်ချရတဲ့ကပ္ပိယတွေရှိဖို့လိုပါတယ်ကပ္ပိယခေါင်းရှားသွားလို့ပတ်စံကင်တဲ့ဘုန်းကြီးများသွားတာပါလို့ဒါလိုပဲပြောရမှာနော်နောက်တစ်ခါနောက်ဆုံးနံပါတ်9မိကုန်းကတော့ဆုံးမခံရဘူးဆိုတာအပြူကြီးအိမ်နဲ့မုတ်ဆုံးမအိမ်တစ်ခုလက်ကြီးရစာမအိမ်လို့ဒါကတော့အမှတ်မှားနေတာပါအမှတ်မှားနေတာအဂောစရ6ပါးဆိုတာအမြဲတမ်းဝင်ထွက်သွားလာမလုပ်တဲ့နေရာ6ခုလို့ဒီလိုပြောတာဆုံးမခံရဘူးပြောတာမဟုတ်ဘူးအမြဲတမ်းဝင်ထွက်သွားလာလို့ရှိရင် suspect ဖြစ်ခံရလိမ့်မယ်ဒါပြောတာဒီဘုန်းကြီးဒီအပြူကြီးအိမ်ခဏခဏဝင်နေတယ်အထင်မြင်လွဲမှာဆိုလို့အထင်မြင်လွဲမှာဆိုလို့ဆုံးခံသွားတာမပါဘူးနော်ဆုံးခံသွားတာကိုပြောတာမဟုတ်ဘူးဒီဟာကိုဥနိဝင်းကြီးလည်းမှားပြီးပြောဦးတယ်ဗမာပြည်မှာဥနိဝင်းကြီးမှားပြောလို့ညောင်ကန်အေးဆရာတော်ကလှုပ်သားသတင်းစာထဲမှာရေးဘူးတယ်ဒါဥနိဝင်းလက်ထက်တုန်းကမဆလာလက်ထက်တုန်းကလှုပ်သားပြည်သူနေစဉ်သတင်းစာမှာအာဂောစရ6ပါးကိုသူကဆုံးမခံရဘူးလို့သွားပြီးအဓိပ္ပာယ်ယူတာအဓိပ္ပာယ်မဟုတ်ဘူးအာဂောစရဆိုတာအမြဲတမ်းတရင်တနည်းလုပ်ပြီးဝင်ထွက်သွားလာမလုပ်ရဘူးလို့ဆိုလိုတာဟုတ်တယ်လေအရက်ဆိုင်ကိုဘုန်းကြီးကခဏခဏဝင်ထွက်နေဘလို့ထင်ဆုံးခံသွားတာမထင်ဘူးလေဆုံးခံသွားတာဆိုခဏလေးအမြဲတမ်းဝင်ထွက်သွားလာတာမရတာကပန်းတုပ်အိမ်နဲ့ခေရဲ့အိမ်လည်းမသွားရဘူးနောက်တစ်ခုကအရက်ဆိုင်နော်အခုဒီအပြိုကြီးအိမ်မိုးဆိုးမအိမ်တခုလက်အိမ်ပြည်ဇာမအိမ်အရက်ဆိုင်နော်ဂေးအိမ်အဲ့ဒါကိုအများအားဝင်ထွက်သွားလာရင်ဘေးကလူတွေကအမြင်ဆောင်နိုင်တယ်တဲ့ဒါကြောင့်မို့ရှောင်မာလို့ပြောတာဒီလိုဆိုလိုတာနော်မြတ်စွာဘုရားတောင်မှတိရိမာအိမ်ဆုံးခံကြွတာရှိတာပဲလေဆုံးခံဆွမ်းစားသွားတာသွားလို့ရပါတယ်အမြဲတမ်းဝင်ထွက်သွားလာတဲ့အခါမှာ suspect ဖြစ်မှာဆိုလို့ပြောတဲ့အဓိပ္ပာယ်ကနေပြီးတော့အမှတ်မှားသွားကြတာအဲ့ဒါနော်မေးခွန်းလည်းအရှိကြီးပဲဒါကြီးအရှိကြီးပဲပရိတ်ရွတ်ပါတယ်ဆိုမှအတန်မထွက်ဘဲနဲ့စိတ်ထဲကနေရွတ်လို့ရပါသလားတဲ့မရဘူးတော့မဟုတ်ဘူးဘယ်သူမှကြားမှာမဟုတ်ဘူးအဲ့ကြရွတ်တယ်ဆိုတဲ့စကားလုံးကအတန်ထွက်ပြီးတော့ရွတ်တာပေါ့နော်အဲ့တော့အဲ့ဒါကြတော့အာယုံပြုတာလို့ပဲဖြစ်မယ်ပရိတ်ကိုပရိတ်ရွတ်တယ်လို့ခေါ်လို့မရဘူးအဲ့တော့ပရိတ်ရွတ်ရင်တော့နည်းနည်းအတန်လေးတော့ထုတ်ရွတ်ပါဒါမှဘေးလူကြားလို့ရမှာပေါ့နော်ရွတ်တယ်ဆိုတဲ့စကားလုံးကတော့နှလုံးသွင်းတာကြတော့သူကစိတ်ကနေပြီးတော့နှလုံးသွင်းတာဒိဋ္ဌာဘဝရောက်ရှိသွားရင်အမျှဝေသူမရှိမချင်းမကျွတ်လို့ပဲဖြစ်နေပါသလားဟုတ်ပါဘူးသူကုသိုလ်နဲ့သူလည်းကျွတ်ပါတယ်အခြားနိုင်ငံတစ်ခုတွင်သေဆုံးသွားသူအတွက်မြန်မာနိုင်ငံမှာမိတ်ဆွေများကောင်းမှုပြုပြီးအမျှဝေလင်၎င်းသေဆုံးသူမကျွတ်လွတ်သူဟုယူဆသောသူများအမျှရနိုင်ပါသလားမအေးစံဒီကမေးထားတာခုနဒီဟာပြောပြီးသားပဲเนาะအမျှဝေတဲ့အခါမှာဟိုကတိမှတာရုခေါ်မှရတယ်လို့ဆိုရင်မရဘူးဒါကြောင့်မို့ဖိတ်ပြီးတော့အမျှဝေရတယ်အိမ်ကိုဖိတ်လိုက်ပေါ့လာခဲ့ပါလို့ဖိတ်ပြီးတဲ့အခါကျတော့မှကုသိုလ်ကောင်းမှုလို့အမျှဝေအဲ့ဒါသိကြတယ်သူကမဖိတ်ခဲလဲလာရဲမှာမဟုတ်ဘူးလေသာသနာပေါင်းကိုမဝင်နိုင်သေးသောအမျိုးသမီးအတွက်စီးပွားရှာရင်မိသားစုနဲ့စီးပွားရှာရင်မိသားစုနဲ့ကျင့်လျင်တရားအထုတ်လို့ပါညီတို့ညီပုံညီသည့်တရားများကိုနှလုံးသွင်းအားထုတ်သင့်ပါသနည်းကြံပေးမိန့်တော်မူပါဗျာတဲ့ဝိပဿနာတရားအားထုတ်ရင်တော့ကောင်းတယ်ဝိပဿနာအားထုတ်ရင်ကနေပြီးတော့အကျွတ်တရားရသွားတာတွေရှိထေရိကာဆိုတဲ့အမျိုးသမီးလေးဟာအိမ်မှုလုပ်ငန်းလုပ်ရင်းကနေပြီးတော့ဘုရားတရားတော်သွားနာတယ်ကမ္မထာနေ့စဉ်မှတ်တယ်ကမ္မထာကိုမှတ်တယ်ခင်းရွက်ကြော်ဖြစ်သွား
နော်အဲ့ဒါလို့တော့ဖြစ်နိုင်ပါလေကိုပါရမီရှိရင်ဖြစ်တယ်အဲ့တော့ဒါတွေစဉ်းစားစရာမလိုဘူးကိုယ့်ဘက်ကိုလှုပ်တင်လှုပ်ထိုက်တာနေ့စဉ်လှုပ်နေဘာလို့ထမင်းတော့နေတိုင်းစားနေတာပဲဥစ္စာအဲ့ဒါလို့ပေါ့နောက်တစ်ခါမဝေမာထွန်းအရှင်ဘုရားအားတပည့်တော်ရိုသေစွာလျှောက်ထားပါအရှင်ဥပဂုတ်တကိုရောမြတ်ကြီးအမှန်တကယ်ရှိပါသလားတဲ့မတွေ့ဘူးဘုန်းတော်တမိုင်းချောင်းအရာပြောမယ်ဆိုရင်ဥပဂုတ်တယဟန္တာဟာမဟာယာနကျမ်းစာတွေအရာရှိတယ်ထေရဝါဒကျမ်းစာတွေမှာတော့မပါမဟာယာနကျမ်းစာတွေအရာတော့ရှိတယ်ပေါ့တဲ့ခုချိန်အသက်ထင်ရှားရှိတယ်ဆိုတာကတော့ယုတ်တိမရှိဘူးအရင်တော့ရှိခဲ့တယ်တမိုင်းတော့ရှိတယ်ဆိုရင်ဟုတ်တယ်ခုချိန်တည်းအောင်ခြေပြတ်တတ်နဲ့ရှိတယ်လို့ထင်ပြီးတော့ရှင်ကုကုတ်ယုတ်တုတွေမျောနေကြတာတော့နောင်ဘဝရေမျောမခံရစေနဲ့ပေါ့ပူဇော်ပွဲလေးပဲပူဇော်ပေါ့အယုတ်တော့ထဲမမျောနဲ့ပဋ္ဌာန်းရွတ်လင်တရေပူ6တီဟုဆိုဟုတ်ပါသလားတဲ့တပည့်တော်တို့ဖြေချပေးပါတဲ့အเจ้าမှာတပည့်တော်ဒီတရေကိုအယမ်းကြောက်ကြောက်ရင်တော့6တတ်တယ်မကြောက်ရင်ကတော့သူကတော့ပြန်ကြောက်သွားလိမ့်မယ်အဲ့ဒါဒါကတော့မိဖို့ရှင်နမဲမပါဘူးဆရာရှင်သူရဘုရားလူတို့သေကြရဝပြုံး၍သေတော်သူနှင့်မဲ့ပြီးတော့သေတော်သူနှစ်ဦးတို့သည်လာရဂတိချင်းတို့ကိုဖြေချပေးတော်မူပါဗျာဘုရားကြီးတော်ရွသေးစွာလျှောက်ထားပါသည်တော့ပြုံးနိုင်မဲ့တိုင်းတော့ပြောလို့မရဘူးယောဂကြောင့်မဲ့တာလည်းရှိနိုင်တယ်ပေါ့နော်ယောဂကြောင့်မဲ့တာလည်းရှိမချီပြုံးတာလည်းရှိတယ်ဝတ္ထုတစ်ခုဖတ်ဖို့တဲ့အဲ့ဒီမြားနဲ့ပြစ်ခံရလို့မြားစိတ်တဲ့တဲ့လူကပြုံးလေးသိတယ်တဲ့အမြဲတမ်းနော်အဲ့ဒီမြားစိတ်ကဟိုဥစ္စာရှာဝတ္ထုတွေမှာပါတယ်အဲ့ဒီမြားစိတ်တဲ့ပြီးသိတဲ့လူကပြုံးလေးသိသွားတာမှန်တော့ပြုံးတယ်ဆိုတာပါဇက်ပြဲပြီးသိသွားတယ်နဲ့တူပါတယ်ကြာအမြဲတမ်းပြုံးတာတော့စကယ်တန်ရုပ်တုကြီးတွေတွေ့ရင်ပြုံးနေတာပဲအမြဲတမ်းအဲ့တော့ပြုံးလို့သေတိုင်းမဲလို့သေတိုင်းဒါနဲ့ပြောလို့မရဘူးပေါ့နော်ဘာကြောင့်သေတာတော့သူမသေခင်ကဘာတွေလုပ်တုံးဆိုတဲ့ပုံမှာမူတည်တယ်ပေါ့လူမဲတာပြုံးတာနဲ့တော့ဆုံးဖြတ်လို့မရနိုင်ပါဘူးဒီဟာအပြေးလွှားဖြေနေရတာဘုံမအောင်အဘိဓမ္မာအခြေခံနားလည်ယူဝိပဿနာအားထုတ်ခြင်းနဲ့အဘိဓမ္မာအခြေခံနားမလည်ပဲဝိပဿနာအားထုတ်ခြင်းတို့ဤသည့်နည်းကပို၍ခရီးရောက်နိုင်ပါသနည်းရှင်ဘုရားတဲ့အဘိဓမ္မာနားလည်တယ်ဆိုတာယုတ်တရားနံတရားကွဲပြီးတော့ပြီးတော့အားထုတ်လို့ရှိရင်တော့ပိုကောင်းတာပေါ့ဟောတယ်ပေါ့ကားမောင်းတဲ့အခါမှာ how to drive ကားဘယ်လိုမောင်းရတယ်ဆိုတာသိယုံနဲ့မောင်းတဲ့လူရှိတယ်ကားအကြောင်းကိုအတော်အသင့်သိပြီးတော့မောင်းတဲ့လူရှိတယ်အဲဒီလိုမောင်းလို့ရှိရင်ကားအကြောင်းကိုသိပြီးတော့မောင်းတဲ့လူကပို့ပြီးတော့ကားတစ်ခုခုဖြစ်ရင်နားလဲတာပေါ့ညဘုဆိုရင်မောင်းတတ်ယုံသမားကတော့ဘာဖြစ်လို့ဖြစ်မှမသိဘူးပေါ့နော်အသိပညာဆိုတာပိုသိလေကောင်းလေပဲလို့ဒီလိုမှတ်ဝိပဿနာအထုတ်တယ်ဆိုရင်လည်းမသိတဲ့လူစံတဝါဝဖြစ်တာနောက်ကျဘုမာပြေပါတော့ကပ္ပဋ္ဌာန်းတွေပေါ်နေတယ်တောက်နဲ့ခောက်ပေးတာကိုရှင်းထိတိနဲ့လိုက်မှတ်တာတိုင်ပင်ကအောင်မှတ်နိုင်လို့ရှင်းသောတာပန်ဖြစ်တယ်လို့ပြောတာပဲနောက်တစ်ခုကတော့မတ္တန္တာဝင်းနဲ့ဆရာတော်ဘုရားတို့ရောဒီတရားထိုင်ရာအတွင်းဖြစ်ပြမှုများစိတ်လာပြီးတရားမထိုင်ရမနေနိုင်အောင်တရားထိုင်ရသည်ကိုနှစ်ချိုင်းမိပါသည်ဖျားဒီတိုင်းဆက်ရလောက်ကင်သွားပါကဒီဘဝတွင်မကျွတ်တိတိုင်အောင်နောက်ဘဝအတွက်ထောက်ကူဖြစ်မဖြစ်ချာညာကြီးထောက်ကူဖြစ်ပါတယ်လောက်ပါဆက်ပြီးတော့နောက်တစ်ခုကမပိတာသိတပည့်တော်မှာရေသေးစားလျောက်ပါသည်ဗျာတဲ့အကုသိုလ်စိတ်ဖြစ်နေတာကိုသိလိုက်တဲ့စိတ်ဒီကုသိုလ်စိတ်ဖြစ်ပါသိတယ်ဆိုတာဉာဏ်နဲ့သိတာပဲဉာဏ်ဟာကုသိုလ်စိတ်မှာပဲဖြစ်တယ်နေ့စဉ်သွားလာလောက်ကင်နေစဉ်ကုသိုလ်စိတ်ဖြစ်အောင်
နှလုံးသွင်းဆင်ញင်နေခြင်းတည်ပြီး meditation လုပ်နေတာပါပဲလားဗျာနှလုံးသွင်းဆင်ញင်နေတာဟာကုသိုလ်စိတ်ဖြစ်အောင်နှလုံးသွင်းဆင်ញင်နေတာလည်းပဲပြောမယ်ဆိုရင်ဒါ contemplation လို့ခေါ်တာပေါ့တတိထားပြီးမြတ်စွာဘုရားဟောတဲ့တတိတံပစဉ္ညအလုပ်ထဲမှာပါဝင်တာပေါ့ကမ္မထာအလုပ်လို့ခြုံငုံပြီးခေါ်လို့ရတာပဲဒါသက်စဉ်သောတာပန်ဖြစ်ရဝိပဿနာဉာဏ်စဉ်များအထုတ်ပါကဉာဏ်စဉ်များအာမည်တို့သုံးတတ်၍အဆင့်တက်ရပါမည်နီမြည်သည့်စာအုပ်အားကိုးကားရပါမည်နီတရားထုတ်တာတော့စာအုပ်ကိုးမနေပါနဲ့ကိုယ့်ဟာကိုယ်ပဲမမကန်ကန်ဘယ်လိုအားထုတ်ရတယ်ဆိုတာနီးလေးသင်ပြီးတော့အားထုတ်ဖို့ပဲအရေးကြီးပါတယ်ဉာဏ်စဉ်ဆိုတာသူ့ဘာသူတစ်ခုပြီးတစ်ခုမြင်လာတာကိုဉာဏ်စဉ်လို့ခေါ်တာပါကိုယ်ကနေလိုက်မြင့်ပေးเสียမလို့ပါဘူးနော်အားထုတ်ရင်သူ့ဘာသူတစ်ခုပြီးတစ်ခုတိုးတိုးသိလာတာကိုပြောတာအသိလေးတွေကတစ်မျိုးစီတစ်မျိုးစီလှုပ်တဲ့လုပ်ငန်းပေါ်မှာဘယ်အလုပ်ပဲလုပ်လို့လုပ်ငန်းတစ်ခုဟာပို့ပြီးသိလာတဲ့သဘောကိုပြောတာဉာဏ်စဉ်ဆိုတာလိုက်ပြီးတော့ဉာဏ်စဉ်တွေနောက်လိုက်ပြီးတော့လှေကတိလို့တက်ရမှာမဟုတ်ဘူးနောက်တစ်ခုကသူတို့မသိသိစဉ်တပည့်တော်မှာယေသေစာလျောက်ထားပါသည်တာမန်လူပုဂ္ဂိုလ်တယောက်တည်းနိဗ္ဗာန်ရောက်ဖို့ဘယ်လောက်ကြာအောင်အားထုတ်ရပါသလဲဖျားတယ်တရားစစ်တရားမှန်ကိုဘယ်လိုနည်းဖြင့်ရှာဖွေသိရှိနိုင်ပါသလဲဖျားတယ်တာမန်ပုဂ္ဂိုလ်တွေကတော့ဒီဘဝကိုချွတ်ချွတ်ချွန်ချွန်အားထုတ်လို့ရှိရင်မြတ်စွာဘုရားဟောတာဒီဘဝတွေပဲသေကံဤအချိန်ကြာလို့ရှိရင် promotion ဖြစ်ပြီးတော့သောတာပန်တရားဥတရားမြတ်ရနိုင်တယ်တဲ့သေကံဤဆိုရင်လူကကြောက်လန့်ပြီးတော့ပိုကြိုးစားတယ်အဲ့ဒီမှာလည်းဖြစ်နိုင်တယ်တစ်ချိန်မဖြစ်ဘူးဆိုရင်နတ်ဖြစ်တဲ့အခါမှာအရိယာနတ်သားတွေတရားဟောတာနာပြီးဒုတိယဘဝမှာဖြစ်နိုင်တယ်အကယ်၍အဲ့ဒါလွဲချော်သွားလည်းပဲနောက်ဘုရားပွင့်တဲ့အခါမှာဖြစ်နိုင်တယ်လို့ဒီလိုဟောပါတယ်အဲ့ဒါနဲ့ပတ်သက်ပြီးဒီဘဝမှာကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်ဟာသေကံဤမှာဖြစ်နိုင်တယ်ဒါလည်းတရားအမြဲတမ်းအားထုတ်နေတဲ့ပုဂ္ဂိုလ်ပြောတာနော်သေပြီးဒီချမ်းမဲ့နဲ့လက်ပြရောက်လို့ရှိရင်လည်းတရားနာရင်ဖြစ်သွားနိုင်ပါတယ်တဲ့ခေါ်ရရင်လို့နောက်တစ်ခုကပါတော့တပည့်တော်ကိုဝမရှိပဲဝိလောက်ထားတာလည်းမသိတပည့်တော်ယုတ်သေးစွာမေးလျောက်ပါသည်ဗျာတဲ့မစ္စည်းမနေကေမူလပဏ္ဏတပါဠိတော်မူလပရိယာယဝဲမူလပရိယာယသုတ်တော်ကိုအခြေချက်ပြီးရှင်းလင်းဟောပြရေးသားထားတဲ့ဆရာတော်တစ်ပါးရဲ့တရားတော်သို့မဟုတ်စာအုပ်ရှိမရှိသိတော်ပါသည်တဲ့မူရင်းအတိုင်းပါဠိတော်မြန်မာပြန်ဖတ်ကြည့်တဲ့အခါမှာလွယ်လွယ်ကူကူနားမလည်နိုင်တာကိုတွေ့ရပါတယ်တဲ့အဲ့ဒီတုတ်ကဘုရားကနားမလည်အောင်ဟောထားတာတကယ်နားမလည်အောင်ဟောထားတာတကယ်လို့လောလောဆယ်အချိန်ထိဘယ်ဆရာတော်မှအကျယ်ချက်ဟောပြရှင်းလင်းတာမရှိသေးဘူးဆိုရင်ဆရာတော်ဘုရားကြီးအနေနဲ့ဖြစ်နိုင်ရင်တပည့်တော်များလွယ်လွယ်ကူနားလည်မှတ်သားနိုင်အောင်ရှင်းလင်းဟောကြားချင်းမြတ်တော်မူပါရာယုတိစွာလျောက်ထားပါသည်ဘုရားလဲဆိုအဲ့ဒီတုတ်ကမာနတက်ကြွနေတယ်ဘုရားလည်းငါတို့လောက်ပဲသိတာပါပဲသူဟောလေဒါတွေဟောမှာပါပဲနဲ့ဆိုပြီးတော့ယဟန်900ကမာနတွေတက်နေလို့ဘုရားကတမင်နားမလဲအောင်သူတို့မာနကိုချိုးဖို့ဟောတဲ့တရားဖြစ်တယ်ပေါ့တကယ်ကတော့မူလပရိယာယတုတ်ဟာဉာဏ်နဲ့တုတ်တွေနဲ့မဂ္ဂင်၈ပါးအကျင့်တရားဒီလမ်းကြောင်းပေါ်လွဲပြီးဘယ်ဟာမှမရှိပါဘူး။နော်ဒါတမင်နားမလဲအောင်ဟောတာမာနချိုးဖို့အတွက်တော့ဒီလိုပြောရတာပေါ့။တို့ကိုပြောလို့မှရမှာမရတာသူမာနချိုးဖို့အတွက်ဒီတရားကိုဟောထားတာနော်။အဲ့တော့ကိုမာနရှိရင်တော့လေချိုးအောင်ဖတ်ပေါ့။မာနမရှိရင်တော့မလိုပါဘူးအဲ့ဒါနော်။နောက်တစ်ခုကထောက်တာနေချီမြင့်တပည့်တော်တို့ယခုလက်ရှိရနေသောကုသကံအကျိုးပေးအကုသကံအကျိုးပေးသည်ပထမဇောစေရနာကြောင့်လားတတ္တမဇောစေရနာကြောင့်လားဒါအခုလူဘဝရနေတာကတော့ဒါတတ္တမဇောစေရနာလို့ပဲခေါ်ရမှာပဲအလယ်ဇော၅ချက်ကြောင့်လားဆိုတာရှင်းလိုက်အလယ်ဇော၅ချက်ဘဝနဲ့ဒါကပြောရမှာဘဝနဲ့ပြောရမှာဒီဘဝမတိုင်ခင်ကအရင်ဘဝကလှုပ်ထားပြီးတော့ဒီဘဝလူလာဖြစ်တယ်အဲ့ဒီကုသိုလ်ကြောင့်လူဖြစ်တယ်ဆိုရင်တတ္တမဇောကြောင့်လို့ပြောအောင်အဲ့ဒါကြောင့်မဟုတ်ဘဲနဲ့ဟိုးလွန်ခဲ့တဲ့၄-၅ဘဝကလှုပ်ထားတဲ့ကုသိုလ်ကအကျိုးပေးတယ်ဆိုရင်အလယ်ဇောလို့ပြောအောင်တိတိကျကျပြောလို့တော့မရဘူးအဲ့လိုပဲဖြေရနော်ဘယ်ကံကနေအကျိုးပေးတယ်ဆိုတာမသိဘူးလေ
အဲ့တော့ဆိုလိုတာကတော့ပထမဇောဆိုတာလုတ်တဲ့ဘဝမှာပဲအကျိုးပေးတယ်တတ္တမဇောဆိုတာဒုတိယဘဝမှာအကျိုးပေးတယ်အလယ်ငါးဇောဆိုတာတတိယဘဝကစပြီးနိဗ္ဗာန်အထိအကျိုးပေးတယ်လို့ဆိုအဲ့ဒါလေးကိုသာမှတ်ထားလိုက်ပေါ့နော်ဘယ်ဘဝကလုတ်တဲ့ကုသိုလ်လို့သိမှဒါကအတိအကျပြောလို့ရနိုင်တယ်ပေါ့မိဂုံဖြစ်တယ်ပေါ့အောက်ကံဒိဋ္ဌိနီနာမရူပံအညမေညာသာဇာတပစ္စေနပစ္စယောတဲ့ပဋ္ဌာန်းရူပိနောဓမ္မအရူပိနဓမ္မနံကိဉ္စိကာလေသာဇာတပစ္စေနပစ္စယောကိဉ္စိကာလေနာသဟဇာတပစ္စေနပစ္စယောထိုစာနှစ်ချောင်းအားကွဲကွဲပြားပြားသိရပါလို့သိလိုပါ၏ဗျာကိဉ္စိကာလေဆိုဒီမှာမြည်သည့်ကာလကိုဆိုပါသည်ကိဉ္စိကာလေဆိုတာမြည်သည့်ကာလကိုဆိုလိုပါသည်ဖြင့်အားတဲ့ဒါကတော့ဟိုပဋ္ဌာန်းလေးလာတဲ့ပုဂ္ဂိုလ်ဟာတရားကဟိုခက်တဲ့ဟာမဟုတ်ဘူးเนาะရူပိနောဓမ္မအရူပိနံကိဉ္စိကာလေသဟဇာတပစ္စေနပစ္စယောဆိုတာကလလရေကြီးတည်တဲ့အချိန်ပါဆိုလို့ရှိရင်ယုံနဲ့နံနဲ့အတူတူလာတာလေတူတူလာတာအဲ့ဒါလို့တူတူလာတဲ့အချိန်မှာပရိသေရီအခါမှာဆိုရင်သဟဇာတတတ္တိနဲ့ခြေစွပြုတယ်ကျန်တဲ့ပရိသေရီနောက်ပိုင်းအခါတွေကြရင်သဟဇာတနဲ့ခြေစွမပြုဘူးလို့ဆိုလိုတယ်စပြီးပေါ်တဲ့အချိန်မှာတူတူပေါ်လို့ born together အဲ့ဒီအချိန်မှာယုတ်တရားနဲ့နန္တရားဟာ born together အဲ့ဒီအချိန်မှာဒါမို့သဟဇာတဆိုတာ born together အတူတူကမွေးလာကြနောက်ပိုင်းနေကြတော့ born together မဖြစ်တော့ဘူးပေါ့သူမွေးတဲ့အချိန်ကတစ်ခုကိုမွေးတဲ့အချိန်ကတစ်ခုယုံတာအဲ့တော့ကိဉ္စိကာလေဆိုတာပရိသေရီအခါနောက်တစ်ခုကိဉ္စိကာလေဆိုတာပဝတ္တိအခါလို့ခေါ်တယ်ပရိသေရီအခါနဲ့ပဝတ္တိအခါပရိသေရီတည်တဲ့အခိုင်လေးကိုပရိသေရီအခါလို့ခေါ်တယ်နောက်ပိုင်းကိုပဝတ္တိအခါလို့ခေါ်တယ်အဲ့ဒါဟုတ်ဆိုလိုတာနော်ဘုန်းတော်ကြီးမြတ်သောအရှင်ဘုရားတဲ့အမလေးကြီးပါကိုမြတ်ဦးတဲ့ပြီးတော့ယုသေးစားလျာကားပါသည်ရုပ်ခန္ဓာပေါင်းဂရေ9000ကျော်နာမ်ခန္ဓာပေါင်းဂရေ3သိန်းဖြစ်ပြသွားတယ်ဆိုတာဘယ်လိုရှုမှသိနိုင်ပါလဲဒါရှုနိုင်တဲ့လူမရှိပါဘူးတရားကနော်ဒါတွေကဟိုခံမှန်းပြောဆိုတဲ့အရာတွေပါအတိအကျပြောတာမဟုတ်ပါဘူးအတိအကျပြောတာယုံနာဖြစ်ပြသည်ခန္ဓာကိုယ်ထဲမှာဖြစ်ပြနေတာဟုတ်ပါသလားအပြင်မှာလည်းဖြစ်ပါတယ်နော်ယုတ်ကတော့ခန္ဓာကိုယ်ရဲ့အပြင်မှာလည်းဖြစ်တာပြတ်တာရှိတယ်ယုံနဲ့နာဖြစ်ပြတာကိုယ်ခန္ဓာကိုယ်မှာလည်းဖြစ်တယ်သူများခန္ဓာကိုယ်မှာလည်းဖြစ်ပြတယ်ဘယ်မှာရှိတဲ့ယုံနာပဲဖြစ်ပြနေတာပဲအားလုံးဖြစ်ပြီးပြတ်နေတာပဲဒီလိုဆိုလိုတာပါနော်မဆုစုညောကထိန်သင်္ကန်းကြရတွင်အလူရှင်မတန်ခိကဒါနာပါဖရာဟုရွတ်ဆိုရန်လိုအပ်ပါသလားအရှင်ဘုရားတဲ့ကထိန်သင်္ကန်းဆိုတဲ့ကြတဲ့ကပုဂ္ဂလိကကတ်လို့မရဘူးတန်ခါပဲကတ်ရတယ်တန်ခါမှကထိန်သင်္ကန်းဖြစ်တယ်ရှင်ဘုရားတပည့်တော်မှာစိတ်ထဲတွင်မရှင်းလင်းရရိုသေစွာမေးလျောက်ပါသည်ဘုရားတဲ့မြတ်စွာဘုရားရှင်ရုပ်ဘွားတော်ဟာလေမြတ်စွာဘုရားရှင်ဤရုပ်ဘွားတော်အမှန်သည်ဆံတော်ရှိပါသလားဟုတ်လားမသိဘူးဒီလိုမေးတာလားရုပ်ဘွားတော်အမှန်သည်ရုပ်ဘွားတော်မှာဆံတော်ရှိပါသလားမြတ်စွာဘုရားရဲ့ရုပ်ဘွားတော်ထဲမှာဘယ်လိုလုပ်ဆံတော်ရှိမှာလဲပကြီးစရာအတုလောက်တာတော့ပဲရှိမှာဘုရားဘာပြောတာလဲမသိဘူးမြတ်စွာဘုရားရှင်ဤရုပ်ဘွားတော်အမှန်သည်ဆံတော်ရှိပါသလား။ဩဖရာအစ်စ်မှာဆံတော်ရှိဖရာကလူသားပဲရှိတာပေါ့။ဖရာဆံတော်မြတ်စွာဘုရားအလောင်းတောထွက်လိုက်တဲ့အခါကျတော့မင်းသားကိုသူကစတုံးနဲ့အဲ့တော့စတုံးကိုဖြီးပြီးတော့အရင်ကနေရိုက်လိုက်တဲ့အခါကျတော့လက်နှစ်သက်လောက်စွစွချွန်ချွန်လေးဖြစ်နေ။အဲ့ဒါကိုဟိုရောင်လျံမှာထည့်ပြီးတဲ့အခါကျတော့စတုံးလိုလိုဖြစ်သွားတာအမှန်စတုံးမဟုတ်ဘူး။ဒီစပင်ကအခုခေတ်လူတွေလောက်ထားတာလေထောင်ကျန်တော့ထောင်မိုးတိအောင်ထောင်အခုခေတ်ကလူတွေကအဲ့ဒါဆေးနဲ့လောက်ထားပြီးတော့အပေါ်မှာထောင်းနေအောင်လုပ်တယ်ဘုရားအလောင်းကတော့အဲ့လိုမဟုတ်ဘူးထုံးထားတဲ့ဆိုရင်ထိတ်ကနေပြီးတော့ကပ်ပြီးဖြတ်လိုက်တဲ့အခါအဲ့ဒီထောင်ကလေးပြေကျမသွားတော့တဘာဝကနေဖြစ်သွားတယ်နော်အဲ့လိုစပင်ကဘုရားတသက်တာလုံး
လက်နဲ့တစ်တဲ့ပို့ပြီးတော့ရှည်မလာတော့ဘယ်တော့မှကောင်းရင်ရတယ်မရှိတော့အဲ့မှာသပင်ရဲ့ရှည်တန်မှုကရပ်ဆိုင်သွားတယ်ဒါဖို့ဖရာရဲ့ခေါင်းတော်ဟာအမြဲတမ်းလက်နဲ့တစ်လောက်တော့ရှည်ရှိတယ်ရဟန်းနေလဲလက်နဲ့တစ်ထီအောင်ထားလို့ရတယ်တော့ကြမော်ဒန်ဘုန်းကြီးမှတ်မနေလက်နဲ့တစ်လောက်ဆိုအခုလူငယ်လူရွယ်တွေထားတဲ့ဘိုကေလောက်တော့ထားလို့ရလက်နဲ့တစ်တဲ့ဘုမဟုတ်နှစ်လတဲ့ရဟန်းနေမှာခေါင်းမြိတ်ခဲထားလို့ရတယ်လို့ရှိပြီးဒီမှာရှင်ပြရတဲ့ဟုတ်လားအောင်စောထုတ်ဘုရားရှင်လက်ထက်ကအဘယ်သို့နေရာယူတရားနာကြသနည်းတဲ့ဤကဲ့သို့ရောနှောစွာနေရာယူတရားနာကြပါသလားတဲ့ရောနှောစွာနေရာယူတရားနာမှုသည်အပြစ်ဖြစ်ပါသလားရှင်ဘုရားကျေးဇူးတင်ပါသည်တဲ့သက်စွာဘုရားလက်ထက်တုန်းကထိုင်ပုံကတော့ဘုရားကအလဲကောင်မှထိုင်တယ်နောက်ကျောဘက်မှာယဟန်နေထိုင်တယ်ရှေ့မျက်နှာကတရားဓမ္မတွေထိုင်အဲ့လိုထိုင်တယ်ဘုရားကအလဲကောင်မှထိုင်တယ်နောက်ကျောဘက်ကယဟန်နေထိုင်တယ်ရှေ့ဘက်ကတရားတွေနဲ့ထိုင်တယ်လူမျက်နှာချင်းဆိုင်ဖြစ်သွားတယ်ဘုရားကအလဲကောင်ဒါဘုရားရှိခက်ကထိုင်ပုံထိုင်နည်းပဲဒီအမျိုးသားမျိုးသမီးရောနှောထိုင်တာတော့ထိုင်မှာပါပဲဒီလိုပါပဲခုခေတ်လိုပါပဲဘုရားကအမြဲတမ်းအရှိဘက်ကိုမျက်နှာလှည့်ပြီးတော့ထိုင်လေးရှိပေါ့ဒါစားထဲမှာမှတ်တမ်းတင်ထားတာလေးရှိပြီးပြီလားကုန်သားလားအားလေးနှစ်ခုချင်ဟမ်အဲ့ရစားရအရှိကြီးထားဟောလာပြန်ပြီအတိတ်ရှုနာကရှုတယ်ဝိပဿနာတရားထုတ်စဉ်ပထမပိုင်းအတိတ်ကိုလည်းရှုရသည်နာကကိုလည်းရှုရမည်ကိုမေးရှိပါသည်ဖျားတဲ့ဆရာတော်ဘုရားမနေ့ကအမေးဖြေစခန်းမှာဝိပဿနာတရားအတိတ်ကိုရှုရမည်ဆိုသည်ကိုတပည့်တော်ကနားမလဲပါဗျာတဲ့တရားထိုင်စဉ်လှုပ်သွားသည်ကိုလှုပ်ပြီးမှသိရပါသည်ရှုမှတ်ချိန်လှုပ်တယ်လို့သိမှတ်ချိန်နဲ့လှုပ်ခြင်းသည်အတိတ်ဖြစ်သွားပြီဖြစ်ပြီးအတိတ်ကိုရှုရရောက်သည်လို့နာကြဖို့ပါသည်အနာဂတ်ကိုရှုသည်ဆိုသည်ကိုဒီပို့ပြီးတော့ရှင်းလဲအောင်ပြင်ကြပေးပါလေရှုလို့ရတယ်ဒီဝိသုဒ္ဓိမဲ့ထဲမှာအဲ့ဒီလူတွေကိုဆယ်စုနှစ်နဲ့သွားတာရှိတယ်အဲ့ဒါကိုရှုရတယ်တစ်နှစ်သားကနေ10နှစ်သားအထိရုပ်တည်နာနေရအခုမရှိတော့ဘူးလို့ရှုတာအတိတ်အဲ့ဒီလိုအဝေးတဲ့အတိတ်ကိုသာထားခုနကတော့ဒီစိတ်မပေါ်ခင်လေးဖြစ်တဲ့တရားမထိုင်ခင်ကဖြစ်လာတဲ့ယုံနာတွေကလည်းတရားထိုင်တဲ့အချိန်မှာမရှိတော့ဘူးလို့ရှုတာလေအတိတ်ရှုတာပဲဟောရှေးကဖြစ်သွားတဲ့စိတ်ကလေးကိုရှုလိုက်တာလေအတိတ်ကိုရှုတယ်လို့ခေါ်တယ်ဟောအတိတ်ရှုတာဘယ်အချိန်မှာရှုတာတော့ဆိုသမထနာဉာဏ်ပိုင်းမှာအတိတ်ကိုလည်းရှုလို့ရတယ်အနာဂတ်ကိုလည်းရှုလို့ရတယ်ပစ္စုပန်ကိုလည်းရှုလို့ရတယ်ဖြစ်ဆဲကိုကြည့်တာမဟုတ်ဘူးဥရိယဗျာဉာဏ်ရောက်ရင်တော့ဖြစ်ဆဲကိုပဲသိတယ်အဲ့ဒါကြတော့ဥရိယဗျာဉာဏ်ရောက်မှဖြစ်ဆဲအဲ့တော့ကိုကရောက်ချင်လို့ promotion လုပ်လို့တော့မရဘူးအဲ့လိုကတော့သူ့ဟာသူဉာဏ်စဉ်ဆိုတာတက်လာနော်ကိုကနေပြီးတော့အဲ့တော့ပစ္စုပန်ဆက်ဆက်နဲ့ပြောနေကြတာဥရိယဗျာဉာဏ်ကြမှာပစ္စုပန်ဆက်ဆက်လုပ်လို့ရတယ်ရှေ့ပိုင်းကတော့အတိတ်ကိုလည်းရှုလို့ရတယ်ဗဟိတကိုလည်းရှုလို့ရတယ်ဗဟိတဆိုတာအပြင်ကိုလည်းရှုလို့ရတယ်အစ္ဆဒအတွင်းကိုလည်းရှုလို့ရတယ်ကုန်ရှုလို့ရတယ်မရဘူးဆိုတာမရှိဘူးစာထဲမှာလည်းသိချပါတယ်အဲ့ဒီဝိသုဒ္ဓိမဲ့ကိုဖတ်ကြည့်ပေါ့ဝိသုဒ္ဓိမဲ့မှာသမထနာဉာဏ်ကြတော့အတ္တနာဂတပစ္စုပန်နံဓမ္မနာနော်ဘာဝနာဒီသမထနေဉာဏ်လို့ဆိုတာနေ့လည်အတောင်တရားကိုပြသေးတယ်ဟုတ်အဲ့လိုဆိုလိုတာနော်အတိတ်ဆိုတာဖြစ်ပြီးသွားတာမှန်သမျှဟုတ်အဝေးကြီးကအတိတ်ဖြစ်စေအနီးကအတိတ်ဖြစ်စေရှုလို့ရတယ်အတိတ်ရှုတာပဲသမထနာဉာဏ်ပိုင်းမှာဒါလည်းအရှိကြီးပဲအားရရေးထားမှတော့မသိဘူးဒီအတော်မဆက်ဆက်သံဃာနဲ့တင်ရတယ်အိန္ဒိယနိုင်ငံမှာယဟန်သံဃာများလိပါဝင်ခဲ့ပါသောကြောင့်အိန္ဒိယနိုင်ငံမှာအယူဝါဒများလိရောနှောပါဝင်နေသည်ဟုအချို့ပြောဆိုကြပါသည်အဲ့ဒီသံဃာနာတင်တဲ့ထဲကယဟန်တာတွေပဲလေဖျားပွင့်တာလဲအိန္ဒိယမှာပဲဟောတာလေအဲ့ဒီတော့ကဟာနဲ့အခုခေတ်ကအယူဝါဒနဲ့မဆိုင်ဘူးလေထို့ပြင်ဗ
ပါဠိဘာသာမှာလည်းဖရာလက်ထက်ကမရှိပါသောကြောင့်ဒါဘယ်သူကပြောတာလဲပိဋကတ်သုံးပုံနဲ့ဖရာဟောအတိအကျမဟုတ်ပဲအိန္ဒိယမှာအယူဆများပါဝင်နေသည်ဟုပြောဆိုကြပါသည်မယုံပါလေနဲ့နော်၎င်းကဲ့သို့ပြောဆိုခြင်းများသည်အနာဂတ်သာသနာတော်အတွက်အလွန်မှစိုးရိမ်ဖွယ်ကောင်းပါသည်စိုးရိမ်မနေပါနဲ့ဒါဖြစ်မြဲပါပဲနော်အဲ့တော့၎င်းရဲ့ဖြစ်မှုကမြေကဲ့သို့ပြန်လီဖြည့်ရှင်းဆောင်ရွက်တဲ့မှာတည်းအနာဂတ်မှာဒီလိုဆောင်ရွက်နိုင်ပါသလဲတပည့်တော်ရှင်းတယ်ဒါကတော့ဒီဝါဒတစ်ခုဟာအငင်းပွားမှုဆိုတာအများကြီးရှိတယ်လေဗျာစိုးရိမ်စရာမလိုအားလုံးကိုတညီတဲ့ဖြစ်အောင်လုပ်ဖို့အသာသာကိုယ်လက်ကလေးတွေပဲညီအောင်ညှိတတ်တော့လည်းလေးတွေညီတာလေးမဖြစ်နိုင်ဘူးလို့ဆိုတာနော်ကြိုက်တဲ့လူကယူလိုက်မယ်မကြိုက်တဲ့လူကပယ်လိုက်မယ်ဒါဒီလိုပဲဖရာလက်ထက်ကတည်းဖရာရဲ့တပည့်တာဝကတွေကဖရာဟောတာကိုထော်လောကလတ်လောက်သွားတာ၃ပါးရှိတယ်နော်၃ပါးရှိတယ်ဒါတော့ရှိမှာပဲမပူနဲ့ဒါလာမှာသီလရှင်ဝတ်ခြင်းအကျိုးကျေးဇူးကိုသိလို့ပါသည်တဲ့သီလရှင်ဝတ်ရင်တော့အိမ်တော်ပြုလို့မရဘူးပေါ့ဒါအကျိုးကျေးဇူးတစ်ခုအဲ့တော့လူရေးဒုက္ခတွေအများကြီးတက်တာသွားတယ်ဒါသိကြနော်လူရေးဒုက္ခတွေတက်တာသွားတယ်တရားထုတ်တာတော့သူတရားထုတ်မှရမှာပဲဘုရားအနေကစားတင်ပြီးတော့ဘုရားဆင်းတုတော်နဲ့အနေကစားမတရားသေးတော့ဘုရားဆင်းတုတော်တို့ကွာခြားပါသလားမကွာခြားပါဘူးဘုရားလို့အတိမတ်ဖြစ်သွားကြတယ်ဘုရားဖြစ်သွားပါပြီသူကဒါသမုဒိသစ္စာလို့ခေါ်တယ်ဟောအဲ့ဒီဟာဆိုရင်မေခွန်းတစ်ခုမေးပြရစီနော်လူမမာတွေတုံးတဲ့နောက်ဖေးခွက်ရှိတယ်မလားကျွေနဲ့လောက်တာလေအဲ့ဒီကျွေနဲ့လောက်တာတဲ့အသစ်ဆက်ဆက်ရယ်သမင်းအုပ်ရယ်အဲ့ဒီနှစ်ခုဘယ်ဟာနဲ့သမင်းထည့်စားမလဲလူမမာတွေနောက်ဖေးသို့ကျွေခွဲရယ်နော်ကျွေခွဲရယ်နောက်ပြီးတော့သမင်းထည့်ဖို့ဆိုပြီးတော့ရောင်းတဲ့သမင်းအုပ်ရယ်အဲ့ဒီနှစ်ခုပေးမယ်ဘယ်ဟာနဲ့သမင်းထည့်စားမလဲအသစ်နှစ်ခုစလုံးအဟောင်းမဟုတ်ဘူးနှစ်ခုစလုံးအသစ်ဆက်ဘာမှမသုံးရသေးဘူးဘယ်ဟာနဲ့ထည့်စားမလို့အဲ့ဒီကလေးကကွဲနေပြီလေအဲ့ဒါကိုသမုဒိသစ္စာလို့ခေါ်တယ်သူကဒါအတွက်လို့ထုတ်လိုက်လို့ရှိရင်ဒီပြင်ဟာသုံးလို့မရတော့ဘူးဒါလည်းဖျားပုံလို့ထုလိုက်ကြတဲ့ဟာဖျားဖြစ်သွားပြီနေတာတင်းမတင်းဖျားကဖျားပုံနော်ဒါကိုသမုဒိသစ္စာလို့သဘောပေါက်ရတယ်ဘုန်းကြီးသင်္ကန်းကလည်းပိတ်ပဲလူတွေဝတ်တဲ့အဝတ်ကလည်းပိတ်ကနေလှုပ်ထားပဲဟောဒါကသင်္ကန်းလို့သတ်မှတ်လိုက်တာနဲ့တပြိုင်နက်လူဝတ်လို့မရတော့ဘူးလေသင်္ကန်းနဲ့မဟုတ်ပါဘူးစစ်ယူနီဖောင်းတစ်ခုဝတ်လို့ရှိရင်အယောင်ဆောင်မှုနဲ့ဖန်ခံမှာပေါ့သူကလည်းသူလူသတ်မှတ်လိုက်တာဟာလိုက်နာရတယ်လေသတ်မှတ်လိုက်ရင်လိုက်နာပြီးသားဖြစ်တယ်ဒါသမုဒိသစ္စာလို့ခေါ်တယ်သမုဒိသစ္စာဆိုတာဥပ္ပုံကိုတခြားဟာရွှေကုံဘုရားကြီးဥပ္ပုံနဲ့တည်ထားတာဥဒ္ဒေလို့ဒီလိုထင်ဥပ္ပမဟုတ်တော့တာရွှေကုံနာမည်ပြောင်းသွားပြီလေသမုဒိသစ္စာဆိုတာဒီလိုဟာမျိုးကိုဆိုလိုတယ်ပေါ့သမုဒိသစ္စာအများကအသိမှတ်ပြုတယ်သူက general consensus လို့ခေါ်တယ်အများအသိမှတ်ပြုတဲ့အရာကိုထော်လောကလတ်လုပ်ရင်ဘာဖြစ်လဲအယူပဲဖြစ်မှာယူသွားပြီ has combat ပြောရမှာသူinsane ဖြစ်သွားစိတ်မမှန်တော့ဘူးလို့ပြောရမှာအဲ့တော့ဒီမှာဖရာအနေကတင်သည်ဖြစ်စေမတင်သည်ဖြစ်စေဖရာအမှတ်နဲ့ပူဇော်တာကုသိုလ်ရပါတယ်ကုသိုလ်ရတယ်ဖရာဖြစ်သွားပြီလေနောက်ဆရာတော်ဘုရားကြီးစင်္ကာပူကြွရောက်ပြီးတပည့်တော်တို့အားတန်ဖိုးရှိလာသောတရားဆုံးမစကားများကုသိုလ်များနာကြားခွင့်ပြုလုပ်ခွင့်ပေးသည့်အတွက်အထူးကျေးဇူးတင်ကြတပည့်တော်မှာအားလုံးကိုစားကျေးဇူးတင်ပါတယ်နောက်တစ်ခုကကိုယ်ဆိုသောဖြစ်ရများအားတဲ့ထူထူသောဖြစ်ရများအားဘုရားတပည့်တော်ဘုရားဘာသာဝင်တယောက်အနေဖြင့်နဲ့ကျေးဇူးရှိခဲ့သောဟူသောအဓိပ္ပာယ်စကားအဖြစ်ကံကံ၏အကျိုးကိုဆုံးမဖြည့်ရှင်ဟ
ဟောကြားတော်မူပါဗျာတဲ့ရှိခဲ့တော့ကျိုးဒီဟာနှစ်ခုဟာအဓိပ္ပာယ်ကဆက်ဆက်မှုမရှိဘူးဖြစ်ကျေးဇူးရှိအပ်သောဆိုတာအဓိပ္ပာယ်ကျေးဇူးရှိခဲ့တော့လည်းမတူဘူးဒီအဓိပ္ပာယ်ကျေးဇူးရှိအပ်သောဆိုတာစကားလုံးမှားနေတယ်ကံကံဤအကျိုးကံကံဤအကျိုးဆိုတာကိုလုံးတာရဲ့ကိုရတဲ့ရစဟာကံရဲ့အကျိုးပေါ့ကိုလုံးတဲ့အလုပ်ကကံပေါ့နော်အဲ့ဒီလောက်ရရဲ့ထွက်ပေါ်လာတဲ့အကျိုးကကံဤအကျိုးပေါ့နော်ဒီလိုပဲဖြေရမှာပြီလားမေးမြန်းသူသိမ့်နိုင်ဦးတဲ့မေးခွန်းဆရာတော်ကြီးမြည်သည့်စုပန်ပါသနည်းကျေးဇူးပြု၍ဖြေချပေးတော်မူပါတဲ့ငယ်တော့ဘုရားစုပန်မှုတယ်အဲ့လောက်ပါပဲနော်ဟုတ်ချင်ထားပါဆရာတော်ဤသာသနာပြုခြင်းရည်ရွယ်ချက်ခါဆုတောင်းရှိပါသလားဆုတောင်းရင်ဆုတောင်းတာလိုက်တောင်းမလို့လားတော့မသိဘူးဆုတောင်းဆိုတာရှုပ်ဝက်ချက်ပဲနော်